ပတ်စံမရှိလို့တချင်းဆိုစားနေရတာမဟုတ်ပဲချင်းချင်းတက်နေရပါဆိုတဲ့နီနီခင်စောပရိသတ်များလုံးမင်္ဂလာပါရှင် Famous Daily News ကနေပြန်လဲကြိုဆိုလိုက်ပါတယ်ကိုဝင်မွေးဖွားကန်ဒီအချိန်မှာတောင်မှခင်ပွန်ဖြစ်သူရဲ့ဂယုစိုက်ခြင်းကိုမခံရပဲပတ်စံမရှိရကြောင်းတချင်းဆိုစားနေရတယ်ဆိုပြီးသတင်းတွေပြက်နေရကတော့နီနီခင်စောဖြစ်ပါတယ်နီနီခင်စောကအဆိုတော်တရားအဖြစ်အရန်ကိုနာမည်ကျော်ကြားအောင်မြင်ခဲ့ပြီးတော့ပရိသတ်အပိမှုများစွာရရှိထားခဲ့သူပါဒါတင်မကမြန်မာနိုင်ငံမှာပထမဆုံးလို့ပြောရမယ့် musical ရုပ်ရှင်ဇာတ်ကားကြီးကိုလည်းတီထွင်နိုင်ခဲ့ပြီးတော့ကိုယ်တိုင်ပါဝင်သရုပ်ဆောင်နိုင်ခဲ့တဲ့မင်းသမီးလေးတစ်လက်ပဲဖြစ်ပါတယ်သူမကလက်ရှိချိန်မှာဆိုရင်အိမ်ထောင်ပြုခဲ့ပြီဖြစ်ပြီးတော့ကိုဝင်ရရှိကမကြခင်မှာပဲမွေးဖွားတော့မှာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီလိုဘိုက်ကြီးတကားကားနဲ့မွေးဖွားကနေချိန်မှာတချင်းဆိုမှစားရတဲ့ဘဝကိုရောက်ရှိနေပြီဆိုပြီးဝေဖန်မှုတွေများစွာပေါ်ထွက်နေခဲ့ပါတယ်နီနီခင်စောကကိုဝင်လွယ်ထားရတဲ့ချိန်မှာအိမ်မက်ကရန်ရုပ်ရှင်ဇာတ်ကားကြီးကို promotion တွေလည်းဆင်းနေခဲ့ရပါတယ်အဲ့ဒီနောက်မှာကိုဝင်လာရင်လာတဲ့ချိန်မှာတောင်မှစင်မြင့်ပေါ်တက်ပြီးတော့တချင်းတီဆိုဖျော်ပြနေခဲ့တာဖြစ်ပါတယ်ဒါတိုင်မကပြီးခဲ့တဲ့ရက်ပိုင်းကဆိုရင်လည်းတငယ်ချင်းတွေနဲ့စုပြီးတော့ကားခုန်နေကြတဲ့ဗီဒီယိုတွေကိုတင်နေခဲ့ပါသေးတယ်။ဒါကြောင့်နီနီခင်စောရဲ့အခြေအနေကကိုဝင်ကိုဂယုမဆိုင်နိုင်မယ်။ကားလိုက်ခုန်လိုက်နဲ့တချင်းတီဆိုနေရပြီးတော့ပတ်စံရှာစားနေရတဲ့ဘဝကိုရောက်ရှိနေရဆိုတဲ့ဝေဖန်မှုတွေပေါ်ထွက်နေခဲ့တာပါ။သူမရဲ့ခင်ပွန်းတွေကလည်းအမေရိကန်မှာနေထိုင်တဲ့တထေးကြီးဖြစ်ပါတယ်။ဒါပေမဲ့ကိုဇနီးကိုတောင်မှဂယုမဆိုင်နိုင်ဘူးလားဆိုပြီးတော့ဝေဖန်တဲ့တွေဖြစ်ပေါ်လာခဲ့ပါတယ်။ဒါပေမဲ့နီနီခင်စောကတော့သူမအနေနဲ့ပတ်စံမရှိလို့ဆင်းရဲနေလို့တချင်းဆိုစားနေရမဟုတ်ကြောင်းပြန်လည်ဖြေရှင်းလာခဲ့ပါတယ်။နီနီခင်စောကဒီလိုမျိုးတချင်းဆိုနေရတဲ့အဓိကအကြောင်းရင်းကတော့သူမရဲ့အနုပညာပိုးတွေကိုဘယ်လိုမှမတတ်နိုင်တာကြောင့်ဖြစ်ပါတယ်။အရင်ကတည်းကအနုပညာကိုအင်မတန်ဝါသနာပါလို့ကိုလန်းကိုဖောက်ပြီးတော့အောင်မြင်တဲ့အဆိုတော်တယောက်ဖြစ်အောင်ကြိုးစားခဲ့ရပါ။တချင်းတီဆိုရတာကခုံရတာဆိုတာကသူမအတွက်တော့တကယ်ကိုပျော်ရွှင်စရာကောင်းတဲ့အခြေအနေဖြစ်ပါတယ်။အထူးသဖြင့်ကိုဝင်ရရှိလာတဲ့ချိန်မှာသူမရဲ့သမီးလေးကလည်းသူမရဲ့အနုပညာအမွေကိုစက္ကန့်ထားခဲ့ပြီးတော့ပို့ပြီးတော့တောင်တချင်းဆိုခြင်းကကျင်စိတ်တွေဖြစ်အောင်လှုံ့ဆော်နေခဲ့ပါတယ်။တချို့ကိုဝင်ဆောင်တဲ့မိခင်တွေဟာဟိုဟာစားခြင်းနဲ့ဒီဟာစားခြင်းနဲ့ဆိုပြီးချင်းချင်းတက်ကြပဲမယ်။နီနီခင်စောကတော့အကကိုပဲချင်းချင်းတက်ပြီးတော့တီဆိုကခုံနေရဖြစ်တယ်လို့ပြန်လည်ဖြေရှင်းခဲ့ပါတယ်။သူမရဲ့ခင်ပွန်းတွေကပတ်စံရှာခိုင်းပြီးတော့ပြစ်ထားနေရမျိုးမဟုတ်ပဲအရန်ကိုဂယုစိုက်ပြီးချစ်ခင်ပေးနေကြရပါဒါပေမဲ့နီနီခင်စောကိုယ်တိုင်ကအမြဲတမ်းကခုံနေရမှကျေနပ်တာကြောင့်တခါတလေလာငားတဲ့ပွဲလေးတွေကိုလက်ခံဖြောပြနေရဖြစ်ပါတယ်ဒီကနေ့ရပိုင်းကတော့တငယ်ချင်းတွေစုံတုံးစုံခိုင်းတချင်းဖြောပြရင်းနဲ့ကဲကြမယ်ဆိုပြီးတော့တီဆိုကခုံနေခဲ့ပြန်ပါတယ်ဒါတွေကအင်မတန်ကိုဝါသနာပါပြီးချင်းချင်းတက်လို့တာကခုံနေရတာဖြစ်ပြီးတော့အိမ်တောင်ကြီးကတော့အရန်ကိုတာယာဆိုပြနေကြောင်းပြန်လည်ဖြည့်ရှင်းချက်ထုတ်လာခဲ့ပါတယ်အခုဆိုရင်တော့နေတိုင်း TikTok မှာအာရပါရကနေရဗီဒီယိုတွေကိုတင်နေရင်းနဲ့အကကိုချင်းချင်းတက်နေရဖြစ်ပါတယ်သမီးလေးကိုတော့တိတ်မကြခင်လပိုင်းမှာမွေးဖွားသွားတော့မှဖြစ်ပြီးတော့တကြံမကဲရမှာဆိုတာကြောင့်အခုကလေးကကြိုတင်ပြီးတော့ကဲနေရတာလို့ပြောပြလာခဲ့ပါတယ်။အစားကိုချင်းချင်းမတက်ပဲတီဆိုကခုံရတာကိုပဲချင်းချင်းတက်နေလို့အမြဲတမ်းကခုံနေရပါဆိုတဲ့နီနီခင်စောပေါ်မှာပရိသတ်ကြီးတို့ရောဘယ်လိုမျိုးထင်လဲဆိုတာပြောသွားခဲ့ပါအောင်ရှင်။အဆုံးထိကြည့်ရှုပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။